အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲတည့်ရှိခြင်းပညာအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ reality show page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။ အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲတည့်ရှိခြင်းပညာအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ reality show page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။ အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲတည့်ရှိခြင်းပညာအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ reality show page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။ အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲတည့်ရှိခြင်းပညာအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ reality show page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။